လူတိုင်းလူတိုင်းဟာဘဝအတွေ့အကြုံတွေရှိကြတော့လေဒီမထေရမြတ်တို့ရဲ့ဘဝအတွေ့အကြုံကတရားဓမ္မဘက်ကိုဥလဲထားတာဖြစ်တော့ကြောင့်အလုံးကြားနိုင်ရတဲ့ပြိသက်တွေဟာမထေရမြတ်တို့ရဲ့အမတ်တရားစကားတွေဟာကိုယ်ရင်နဲ့နှလုံးထဲမှာရောက်ရှိလာမယ်ဆိုရင်ထူးခြားတဲ့အမြင်တွေလောကကြီးမှာရှုမြင်သုံးသပ်နိုင်တဲ့အနေအထားတွေစဉ်းစားဉာဏ်စွမ်းအားတွေဖြစ်ပေါ်လာနိုင်မှာဖြစ်တယ်ပေါ့ဒါကြောင့်မို့ဒီမထေရမြတ်တည်းရဲ့အမတ်တရားစကားတွေကိုနိုင်ယူမှတ်သားကြရတာပေါ့ဒီကနေ့148ပါးမြောက်မထေရမြတ်ရဲ့အမတ်တရားစကားကတော့နန္ဒကထေရလို့နန္ဒကမထေရဘွဲ့တော်ကနန္ဒကသူပြောတဲ့မတ္တရာစကားကိုမပြောမီသူ့ရဲ့ဘဝဆက်ကြောင်းလေးကိုအရင်ကြည့်ကြရအောင်သူဟာကောရမမြတ်စွာဘုရားပွင့်တဲ့ခေတ်မှာစံပါမြို့မှာဂါပတိကုလလို့ခေါ်တဲ့ကုန်တီလေလို့ဆိုင်ပြိုးရေးနဲ့အသက်မွေးတဲ့အုပ်စုတွေမှာလာဖြစ်တယ်။ရသဗျာလက်ထက်တုန်းကလက်နဲ့ဆွဲကင်ပြီးတော့တိုင်းပြည်အုပ်ချုပ်တဲ့မျိုးရိုးတွေကိုခတ္တိယလို့ခေါ်တယ်။ဝေရကျမ်းတွေကိုသင်ပြီးတော့လူတွေကိုအမည်နာမပေးခြင်းမင်္ဂလာရှိအောင်ဆောင်ရွက်ပေးခြင်းအနေအကင်းအောင်ဆောင်ရွက်ပေးခြင်းဆိုတဲ့ဒီလိုဘက်ကဆောင်ရွက်နေကြတာတွေတော့ပြမနာမျိုးလို့ခေါ်တယ်။ကုန်းတဲ့ပွဲစားလုပ်ပြီးတော့စီးပွားဥစ္စာစုဆောင်ခြင်းလေယာကိုင်းကျွန်းစိုက်ပျိုးပြီးစီးပွားဥစ္စာစုဆောင်ခြင်းဆိုတဲ့လူမျိုးအုပ်စုတွေကိုတော့ဝတ္တကုလဝတ္တမျိုးသို့မဟုတ်ခပတိကုလခပတိမျိုးလို့အဲ့ဒီခတ္တယပြမနာဝတ္တတို့ထံမှာအမှုတန်းအရာတန်းလုပ်ပြီးအသိညာအာနေရဖြစ်စေကံပေးတာအာနေရဖြစ်စေဝိจิตနာပြေဝတဲ့ပုဂ္ဂိုလ်ရဲ့ဓမ္မချင့်ကပ်ပြီးတော့အလုံးလုံးကြရတဲ့ပုဂ္ဂိုလ်ကသုတ်ထလို့ခေါ်တယ်ဒါအိန္ဒိယနိုင်ငံမှာလူတန်းစား၄ရက်ဘုရားတစ်ထက်ကအဲ့လိုရှိအိုဆိုးသူလူတန်းသားခတ္တိယအုပ်စိုးသူလူတန်းသားကိုအကြံဉာဏ်ပေးပြီးတော့ဆရာလုံးနေတာပြမနာစီဝါရေးလုံးကြတာကဂါပတိဝိတ္တကုလဝဏ္ဏဖြင့်လုံးလို့ကြတာကသုဒ္ဓါလို့အဲ့ဒါလို့မျိုးရိုးအလိုက်လုပ်ငန်းတွေကိုလှုပ်ဆောင်ကြရတဲ့အဲဒီဒီစံပါမျိုးမှာဂါပတိကုလလို့ခေါ်တယ်စီဝါလုံးပြီးတော့သမွေတဲ့ယူတယ်မှာသူတို့ကလူလာဖြစ်ကြတယ်ပေါ့နော်စံပါဆိုတဲ့မျိုးကစကားလို့အဓိပ္ပာယ်ရစကားဆိုတော့လူပြောတဲ့စကားမဟုတ်ဘူးပန်းခုခေတ်စကမွားလို့စကနီလို့စကစိန်လို့စကားပန်းစကားက၅မျိုးရှိတယ်တဲ့စကဝါစကနီစကစိန်စကနဲ့နော်အဲ့လိုအယောင်ကိုကြည့်ပြီးတော့အယောင်၅မျိုးရှိလို့စကားကိုလည်း၅မျိုးလို့အဲ့ဒီစကားဖြင့်နေပေါရောက်တဲ့ဒေသကိုစံပါလို့ခေါ်တာဒါကြောင့်မလို့ဒီကနေ့ခင်မတော်မှာပဲအင်္ဂလိပ်နာမည်ပဲဖြစ်စီဗုဒ္ဓနိကေတမ်းပဲဖြစ်စီကျမ်းပါလို့ခေါ်တာဟမ်စကားကိုအကျမ်းပါလို့ခေါ်တာစံပါပဲစကားကိုပြောတာအခုဒီနာနိနာမှာကြောင်းလေကောင်မှာဝရိပင်ပပတ်လေတိပင်ညောင်းပင်ပပတ်လေမှာစိုက်ထားတဲ့ပုပ္ပားကယူထားတဲ့သကဝါပင်နေရှိတယ်အဲ့ဒီသကဝါပင်နေတို့သကဖြူပင်နေတို့ကျမ်းပါလို့ခေါ်တာပဲကျမ်းပါသကားလို့အဲ့ဒီမြို့ကိုလည်းပဲမြန်မာလူအတန်ထွက်တော့စံပါလို့ထွက်တယ်အိန္ဒိယနိုင်ငံလူတွေရဲ့အတန်တွဲကြတော့ကျမ်းပါလို့ထွက်တယ်။စဟုကြလို့ခေါ်တာသူတို့။နော်။
Eri samba miusura, inga daima bawen. Inga daiye miuroga samba. Megara daiye miuroga razachu. Eri inga daim megara daimu. Vimidara kila domo dupage in kika. Samba inga daiyu jujo timbai taro. Megara bayinga. Samba inga daimu jujo timbai tare kam. Vimidara let him ah. Inga dainga leve drain lo, Vimidara let out my shit. Megara dainga le Vimidara let out my shit. Not dangu to Osora. Cookies in Dindy Daji Naku. Dodo, Eric Kegaroda, Nanga Mabel. No? But then Jayone Nanganjiku drew Oso Tares. Can he canes in a Jena body? Can he in Yan Nangamaro? Tide Jen and Lubio. Adoga mini divine, any Yan Nangan, the weapon Ocho Nina. Down my Kalinga, Ori Daruba, Miyahu. Kalinga who sip where. Sinwe bire nama. Do they mom yaswa, they son dolo. I know how do sim dido. No, Adoga minia osura, any am yap by mave osura, no? Don't bangu miapu. Ero diganiki, any am nangasura, don't mind yap by. Jay, you will go, no? Eight him, eh, baby that I mean ya. Megara dine, inga dine, a dango osure. Megara daima. You know, a samba mute ma. Tinshare ye gan ye shide. Era kegara lo cot. Kegara sore ye gan ye. Kegara sora, bibi aye name. Dinamea casana or kegara sore name. Sane diganiki down lady gaga so she did a little. Gaga sore name she. I don't like kegara sore name she. No. I don't. Kegara Mibiyaji tu pothare shigan yigu kegara yigan lu vali birikasa bima shirepo. Ero di miyuta le samba miyuma kabadi miyuma labiro lupshite. Duye namegu nanaka lu kore. Duye akugaro paradda. Peredane Nanagarua Nigu Yin Naba Nigu Nya. Anya Nanga Nyu Ingaliga Anya Lukora. Dru Lumuriga Drupadi Korega Dara Parada Lukore. Parada Nanganor. Barat Dru Jaro Dagu Adambi Oma Pado Vene Barat Sore. Anya Dari Dru Zagane Drubia Barat. Any alumaco, da, any asura, ingrega corena. Robo do da, pure mesurushi. No? Yamasura, Yamalumuria cor. Pamasura, chenon cogera, Yamalumuri coreham ho. Pajam Yama coraro, Pamalu coraro, no live you a chira mesui. Any a nanga name, Yamananga, ingly letter donga dua, nananga bound her. Pound haro, parane di miu yaude kama, doachi, miibo nishir. Sajin chow ne trend haro, miibo nishir. Parane di miu rema shir. Ay miibo nima, yaman nengangu, Brahma tisha alo kore. Brahma tisha, tisha sura di dawa. Akudru nengani ala tisha ribe, dina bingla tisha le tisha. Dita sir, Dave. Myamago Brahma di Shalu. Pyama Bodara, me, di Shiva Chama Shidu, Brahma di Shasu, Namene Kora. Ero inia glari than Dennis of Brahma, Brahma, Lu, than Tret. Ingrega inia Nangangu, Yinwena. Yamabi, Nama Wena. Yamabi, Usure Kama, Iniaga. Duri net. For my view, Oshota. No? Throw a new body, so. Any answer than never my view went. No more collapse you, Glen Nepsit. Counsel now, collapse you. Ero, any a gladi, no winner, any a gladi,
ပမာနာမေကိုသူတို့ကဗြဟ္မာလို့ပြောလိုက်တာဗြဟ္မာလို့ပြောလိုက်တဲ့အခါကျတော့အင်္ဂလိပ်ကသူနှုတ်နဲ့ကြိုက်အောင်ဘာမာဆိုဖြစ်သွားတယ်အဲ့ဒါလိုပဲဖြစ်ပေါ်ရတယ်သို့တော့အဲ့ဒီဘာမာဆိုတဲ့စကားလုံးကိုပဲဂျာမနီဂျာမနီရဲ့ဖတ်တဲ့အခါကျတော့ဘောမာလို့ဖတ်တယ်တိရိလင်္ကာတွေကတီယိုဂျွန်ဟာလူတွေဖတ်တဲ့အခါဘူရူမာလို့ဖတ်တယ်နော်ဘူရူမာလို့ဖတ်တယ်ဘူရူမာ ဂျပန်နေကြတော့ဘီရူမာလို့ဖြစ်သွားပြန်တယ်။ဟောဖတ်ချင်ရင်ဖတ်ပြောချင်ရင်ပြောကြတာပေါ့နော်။အဲ့တော့မြန်မာလို့ဆိုတာတော့ဒီဝမင်းလက်ထက်ကလေးအစားပြီးမြန်မာဘရင်မင်းမြတ်ဆိုပြီးတော့အလို့ရှိတာနော်။ဗြဟ္မာအလို့လာတာ။ပြောင်းလဲလာတယ်တော့အဲ့ဒီမှာဗြဟ္မာတေရှအဆိုတဲ့အခေါ်ဝါးနေလာပြီးတော့မြန်မာကိုပါမလို့ဖြစ်လာတယ်လို့သူပြောလို့ရတယ်ပေါ့နော်။ ဒါတမိုင်းကြောင်းလေးဗုဒ္ဓရှင်အောင်ပြောပြလို့ဗုဒ္ဓရှင်လွယ်လွယ်ရရကနေကြတော့မှခွေရွေ့ရေးဆိုတော့ကြားဝကြလိမ့်မယ်။ဟောခရိခေတ်ကလွယ်လွယ်စာသိမ့်မဖတ်တော့ဆယ်ပြင်းဂျူလိုင်းတော့မသိဘူးဖြစ်နေ။ဟောစာမဖတ်ကြတော့မသိဘူးလေ။ဘာလို့မသိတော့ဘူး။သိမကြသေးတဲ့အဖြစ်ပြက်တောင်မေ့သွားတယ်။တီဘောဆိုတော့တီမှာမဟုတ်တီဘောဆိုတာဟိုနာကကြောက်မဲနာလာလို့မေးခေါင်းမင်းလေ။ ဒီဘောမင်းဆိုတော့ကြောက်မဲရေဟိုဘက်မှာရှင်တယ်ဒီဘောမျိုးကမင်းလားလို့အောင်မေကောင်းအောင်ပြီလေနော်အဲ့တော့စမ်ပါမျိုးဟာလည်းပဲအဲ့လိုကမ္ဘာကြီးဆိုတာဒီလိုပါပဲနော်အုပ်စိုးတဲ့လူတွေကတိုက်ခိုက်သိမ်းယူပြီးတော့လုပ်ကြတာဂျာမနီဆိုတာလည်းပဲသူတို့လူမျိုးတွေကခေါ်တာမဟုတ်သူတို့နိုင်ငံသူတို့ခေါ်ကြဒွိုက်ချ်လန်လို့ခေါ်တယ်ဒွိုက်ချ်လန် ဂျာမနီလို့ခေါ်တာအင်္ဂလိပ်ကခေါ်ပုံရတယ်သူတို့ကသူ့နာမည်နဲ့သူမူရင်းနာမည်တွေမဟုတ်ကြဘူးပေါ့နော်အိန္ဒိယကိုအိန္ဒိယလို့ခေါ်တယ်အင်္ဂလိပ်ကသူတို့နိုင်ငံသူတို့ကျတော့ဘာရတ်အိန္ဒိယပိုက်ဆံလေးများရလို့ရှိရင်ကြည့်ကြည့်ပါအဲ့ထက်ပဲဘာရတ်လို့ရေးထားတာဟောဘာရတ်နိုင်ငံတော်ဆိုပြီးအဲ့လိုရေးတာဘာရတ်အိန္ဒိယဆိုရယ်ဇာတ်လုံးလည်းပါတယ် ဘာရတ်ဆိုတာလည်းပါတယ်သူတို့အဲ့ဒါလိုအခေါ်အော်တွေနဲ့ဒါပြောင်းလဲလာတဲ့အခါစမ်ပါတဲ့ကျမ်ပါဆိုတဲ့မြို့အဲ့ဒီမြို့မှာသူတို့လူလာဖြစ်တဲ့အခါမှာအကိုကြီးကဗရတ္တညီငယ်ကနန္ဒကညီကိုနှစ်ယောက်ညီကိုနှစ်ယောက်အရွယ်ရောက်တဲ့အခါကျတော့ သူတို့ကစံပါမျိုးသားတွေဆိုတော့မိမိသားရဲ့လက်အောက်ကတွေကြီးပဲကောင်းမကရတိုင်းကအင်္ဂါတိုင်းနဲ့မကရတိုင်းကဒီနှစ်တိုင်းကိုအုပ်စိုးရဆိုတော့တဏ္ဍာရီနဲ့ဖြစ်သွားဖြစ်သွားတော့အဲ့ဒီမှာမကရတိုင်းမှာအတော်ကိုချမ်းသာပြီးတော့ထူးခြားတဲ့တထေးသားတယောက်ရှိတယ်။သောနာ ကောလိဝိဒအနွယ်မှာမွေးတဲ့သောနာဆိုတဲ့တထေးသားအလုံးကိုချမ်းသာကြွယ်ဝတယ်ချမ်းသာကြွယ်ဝရုံမကဘူးရုပ်ဆင်းကလည်းအမတန်လှပတဲ့နုနယ်တယ်ထူးဆန်းနေတာပါတော့ဆိုသူကခြေဘွားမှာအမွေးပေါက်တာခြေဘွားမှာအမွေးတွေနဲ့လူတို့လူစားပေါ့ခြေဘွားမှာအမွေးနုနုလေးတွေပေါက်တာ ဟုတ်ကဲ့အမွေးနုနုလေးပေါ့။ရသော်ဗျာလက်ထက်ကခြေဘွားမှာအမွေးပေါက်တာနှစ်ယောက်ရှိတယ်။လော်မက်သားကင်ခီယာဆိုတဲ့ပုဂ္ဂိုလ်နဲ့သောနာဆိုတဲ့သူတို့နှစ်ယောက်ကခြေဘွား။သူခြေဘွားအမွေးပေါက်တာသတင်းကြီးတယ်။သူမိသားစုကအမတမ်းမယူရရလမ်းမလျှောက်ရအောင်ရွှေချင်းနင်းနဲ့။နော်ဒီတိုင်းသူကမြေကြီးပေါ်သူ့ခြေတော့မချဘူး။ ရွှေချင်းနင်းနဲ့သွားတယ်။ထန်းစင်နဲ့ပို့တယ်ဟိုဒီတွေသွားလို့ရှင်။လုံးဝလာမလျှောက်ရင်လေဒီလူတတ်မှာမဟုတ်ဘူး။အဲ့တော့ရွှေချင်းနင်းနဲ့စီးပြီးတော့လမ်းလျှောက်တယ်။တခါတခါသူကစိတ်ဆိုးလို့ရှင်ငါခြေဝါးနဲ့မြေကြီးပေါ်နင်းလိုက်မနော်လို့ဆိုရင်အောင်မလေးသူ့လှုပ်ကြွေးပြူးစုတဲ့လူတွေကမလှုပ်ပတ်နဲ့မလှုပ်ပတ်နဲ့ဝိုင်းတောင်းပညာတဲ့။သူ့ခြေတော့ကအမွေးကိုတံမိုးထားကြတာပေါ့နော
တော့နာဆိုတဲ့တတိသာဟာခြေဘွား
အမွေပေါက်တယ်အလွန်လဲချမ်းသာတယ်လူရဲ့ရုပ်ရည်ကလည်းအမတန်တန့်နေဆိုတော့တိုင်းပြည်အုပ်ချုပ်တဲ့ဗမိသားရာမင်းကြီးကတော့သူတွေ့ချင်တယ်။ဘာလို့ဆိုဒီကောင်ချေဘွားမွေပေါက်တယ်ဆိုဟုတ်လားငါကြည့်ချင်သူတို့ဆန်းဆန်းဆိုကြည့်ချင်ကြည့်ချင်တဲ့အခါဘယင်းဆိုတာဟန်ကလောက်ရသေးတယ်လေဟန်လောက်ရသေးတယ်တရေသာအိမ်ပဲသွားကြည့်မလဲသူက တဲ့အိမ်သွားကြည့်ရင်ဘယင်းသိခါကြတယ်အဲ့ဒါကြောင့်လို့သွားဘူးဘာလို့တယ်ဆိုရင်သူတယောက်တည်းကွက်ပြီးတော့နန်းတော်လာဖို့ဆင့်ခေါ်ရင်လေတိတန်လုံးအားကြည့်တယ်ဒီပြင်းမမြင်ဘူးထင်တယ်သူချေဘွားကြည့်ကြလို့ခေါ်လဲဆိုအဲ့လိုလေတိမှာဆိုတယ်တိမှာဆိုတော့ရာဇဂျိုမကရတိုင်းမှာချမ်းသာကြွယ်ဝတဲ့တထေးတွေအားလုံးကိုဘယင်းကြီးကအစည်းအဝေးခေါ်လိုက်တယ်အားလုံးလာကြဖို့ဆင့်ခေါ်လိုက်တယ် အလုံးဆင့်ခေါ်လိုက်တယ်ဆင့်ခေါ်လိုက်တဲ့အခါမှာနေရီသားမှာတခါတည်းစိုက်ပျိုးရေးနဲ့အောင်မြင်ပြီးချမ်းသာကြွယ်ဝနေကြတဲ့တထေးတွေတထေးသားတွေအကုန်လုံးကရောက်ရှိလာကြ။သောနာကိုဆင့်ခေါ်လိုက်တဲ့အခါမှာသူ့အဖေကတိတယ်ရိတ်မိတယ်တဲ့ရွက်ကြည့်။ငါသားဘုရင်ကြီးကမင်းခေါ်တာတခြားမဟုတ်ဘူးမင်းရောခေါ်တာအလုံးခေါ်တာတခြားမဟုတ်ဘူး။ အဓိကကတော့မင်းရဲ့ခြေဘွားကအမွှေးကိုကြည့်ချင်တယ်အဲ့တော့ငါသားမင်းဘယင်းကြီးဘက်ကိုခြေတော်ကြီးဆင်းမထိုင်နဲ့ဘယင်းကိုမယုံမသိလှုပ်တာမျိုးဖြစ်မှာဆိုလို့ဘယင်းဘက်ကိုခြေတော်မဆင်းနဲ့အဲ့တော့ဘယင်းရှေ့ရောက်တဲ့အခါကျတော့ခြေဘွားကိုဖော်ပြီးတော့တင်းမြင်ခွေးထိုင်သူလည်းသိခါမကြဘူးမင်းခြေဘွားကအမွှေးကိုသူကကြည့်လိမ့်မယ် အဲ့ဒါကြည့်ကျင်လို့အဓိကခေါ်တာဆိုသူ့ဖေတင်ပေးလိုက်တာတင်ပေးလိုက်တော့ဟိုရောက်တဲ့အခါကျတော့သောနာကသူကထိတ်တန်မျိုးရိုးကဆိုရှေ့နာမှာထိုင်ဘယင်းရှေ့ရောက်တဲ့အခါမှာအလုံးကတင်းမြင်ခွေးထိုင်ကြသူကလည်းတင်းမြင်ခွေးထိုင်ပြီးတော့ခြေဘွားကိုဘယင်းမြင်အောင်လို့ခြေဘွားကိုဖောထိုင်ထိုင်ရင်တိုင်တော့ဘယင်းဆိုတာဟန်လုတ်ပြီးကြည့်တာပေါ့မကြည့်ခြင်းမကြည့်ခြင်းတလို့လို့ဘာလို့လို့ကြည့်တာအ
ชีวามาอมวยเนี่ยสวัสดีพี่เองก็เอร่าโฟงกวยพี่รอดูรู้โลกะกิสารินเนี่ยปฏิบีรอนี่ทายีชีวายีสัตย์พี่พี่เองก็สมะออร่าปีอารมณ์สมะออร่าปีเลยสมะออร่าบีบีเกลโลกะชีวายีรอง่าสมะบีบีวิลุ่นเจ้าหน้ามาเมียสอบยาสีเลย ธรรมะยี่อันเนี่ยปฏิบิยศพยาไม่รู้สมมาเลยไหมพยาสีออร่าตัวนักขญาองค์สุพยาสีลุบไปแล้วไอ้ที่ตัดที่ตาเรนเนื้อเทลล่าเนี่ยตัดที่ตาเรโกงลงไอ้ยศพยาสีตัวตัววิโรยศพยาสีเอาดอกพยาเดียหอเรกงลงเดียหอเลยเดียข้ามยศพยาหอเรเดียที่การรถสารีบาหอเรา ปีนี้ก็โลกะจีบวายอยู่เปล่าเลยเดียวสอบยากะเนาะคนนี้จะพิจารณากระทาตีละกระทาเตกะกระทาตานาเจ้าตีละเจ้านับยี่เจ้ากำกุ้งอายุนี้พี่กำกุ้งอายุนี้ก็ลุ่มยาวเชี่ยจูเจซูสุราดีกูฮอบีเดสารีบาฮอลเลยโอ้แต่ที่ตาลีเดียนนายเนี่ย ทุรุชาจาก็อะไรต้นน่ะเย่เช่นนั้นนั่นเลยว่าพระเจ้าตัวเราถ้ามันได้อะไรไปงารุโลกาจิมาบามาได้เป็นสิวแต่นี่ใจงารุโอมาเว่นามาเว่ตีมาเว่ถ้าเรนเช่นคนนี้ดูฮักกูเทนจีบีร์บามาเลยห้องมาโมบุที่ได้อะไรมาเรื่องนั้นมาถ้าเกิดเสมาเมื่อดูสบี ยศพยาเตียวเวลเปียวจันเนลุรีเปียนตัวเรื่อยมาไม่ยอมมาเลยเนี่ยยศพยาสิเปียนยาวลาบีโรตัวก็เต็งอ่างวัวเมลุพยาสิขึ้นดาวยศพยาก็มีบาสิปัญจาวุเปียวไรเด็กก็มีบาสิเมียยาวปัญจาวีนอสมะเต็งอ่างวัวลาเรสวาสุเนาะเอริตอนน่ะก็ลีวิดาสเวดีตที่ตาเต็งอ่างวัวตัวเราก็ Dan nelo, dan nengal lo hati cari. Ha, dalam channel lah.
ชีวะดอกมวยปอบิชวยเชนเนเนี่ยขี้ตัวละชวยทันเสียนี่บ่มาอเมรันซีบิ่รอจิจิเตชันตานี่เด้อตะเทต้าหาดาริกုံซ่นเป็ดไล่เด้ซ่นเป็ดบิ่รอพ่อนี่วุตัวเด้พ่อนี่วุตัวเองทันเสียมาบ่าတော့นะชวยเชนเนเนมาบ่าတော့พระนาซีเสียแล้วบ่สิอะไรเขกก็พะยาแล้วพระนาบ่สิรู้บ่บ่สิพระนาซีดาตู้เจ้าปิ่บิ่รอขွင့်ปิ่ดาพะยาต้อน่ะโห เจ้าบิวบีควินอะยังอะพะนะบ่ซิวตู้ควินบิวไล่ได้ไอ้ขาจ้ะรอบล็อกไซต์กองชื่อโดซิอารมณ์โหควินบิวแม่ซุมาซี้บ่แม่ตู้เดียวแท้ซื่อควินดูบ่อยู่เนาะตะเทตาตู้เดียวแท้ควินบิวแม่ซื่อยินตู้บ่ซี้บ่อูเด้อารมณ์ตางาริโหควินบิวแม่ซื่อเนาะตู้ซี้บ่แม่เอลู่ก็ซะผิดพะนะบ่อล่ะอะยันตางาริบ่เนาะเอริต้อนะตะเทตา ตาตนาบองဝင်ตัวได้สุดะตะเร็งอ่ะตะไนงานนูไตญีณไตลุโหฤทธิ์จอผิดไปดูฤอ้าลุงอ่ะอาจะอาจะจ้ะฉันตาได้ลุตู้ลงมาไม่ฉันตาจ้ะเราอาจะเออทีนันตกะอะดุปรตะอะดุญีโกเนี่ยวก็เลยเอ้อล่ะจ้ะได้ขาจ้ะเราอาจะเลยอาจะพี่แล้วเนี่ยวสะลุงอ่ะติงงานบ่ไล่จ้ะ ดูสระอะลุอาจะพี่แล้วลุถ่าได้อะยาอยู่ยะตะตะเทตาติงงานวุตัวตรงก็เลยเนมาชื่อได้ตู้เยตังเงินจินตะเทตา400ก็เลยอาจะโหเวลันเนี่ยต้อนเนี่ยดิมาชื่อได้ตะเทตา50อ่ะเลยอาจะติงงานวุจ่ะละเนาะอะกูเลยต้อนน่ะกอลิวิตาตะเทตาโหอาจะพี่แล้วตรุหาติงงานวุญีโกเนี่ยเอาสรุปติงงานวุไล่เด้ ဝုတ်ပြီးတဲ့အခါတရားဓမ္မနာယူပြီးတော့ပရဒ္ဒဆိုတဲ့အကိုကြီးကသူကအဘိဉ္စချောက်ပါးရတဲ့သမထလည်းအောင်းနေဝိပဿနာလည်းအောင်းမြင်နေဆိုအဘိဉ္စချောက်ပါးရတဲ့ယန္တာပုဂ္ဂိုလ်ကြီးဖြစ်သွားယန္တာပုဂ္ဂိုလ်ကြီးဖြစ်သွားသို့တော့သူညီနန္ဒကတရားတို့တရားမရအောင်ကျိုးစားအားထုတ်တော်လည်းပဲသူ့မှာ တရားမရနိုင်ဘူးဖြစ်နေတယ်။တရားမရနိုင်တဲ့အခါကျတော့အကိုဖြစ်တဲ့ဗရဒ္ဒကငါညီတော့ငါကူအောင်မှာပဲဆိုပြီးသူညီကပုရုဇဉ်ဖြစ်နေသေးတော့သူညီကိုတရားဟောတယ်။ကူပြီးတော့တရားပြပေးတယ်။တရားပြပေးရင်ကနေပြီးတော့သူတို့ခီးထွက်တဲ့အခါမှာတောဘက်ကိုခီးထွက်သွားတဲ့အခါမှာ ဘာသွားတွေ့တော့ဆိုရွှွညွန်နေဘွက်တွေထူတဲ့လှဲလန်းမှာဒီလှဲမောင်းသွားတာကွန်ပစ္စည်းတွေတင်ပြီးတော့လှဲတစီမောင်းသွားတယ်အဲ့ဒီလှဲတစီမောင်းသွားတော့ဘွက်ထူတဲ့နေရာရောက်တဲ့အခါကျတော့အဲ့ဒီနွားချော်လဲသွားတယ်ဘွက်မယုံနိုင်လို့ချော်လဲသွားတယ်နွားကြီးဟာပြန်မှန်းပြီးတော့ချော်လဲသွားတော့ အဲ့ဒီနွားကိုဖြုတ်ပြီးတော့ကုန်းတွေကရေတိုက်မြက်တွေပါတွေဝါအောင်ကျွေးအပန်းဖြေခိုင်းပြီးတဲ့အခါမှာအားရှိပြီဆိုတဲ့အခါတခါအဲ့ဘွက်တော်တွေကနေပြီးတော့ဒီလဲကြီးကိုအပြင်ရောက်အောင်တခါမောင်းမြန်တယ်အဲ့ဒီလိုမောင်းတဲ့အခါကျတော့လဲကြီးကဘွက်တော်တွေကနေအပြင်ရောက်သွားတယ်နော်ဘယ်လောက်ကြိုးစားရလဲဆိုတော့နွားကဘယ်လောက်ကြိုးစားရလဲဆို အဲ့ဒါကိုသူတို့ညီကိုနှစ်ယောက်ကြည့်နေကြည့်နေရင်ကနေပြီးတော့ညီလုံးတဲ့နန်းတကကြီးစံဒီနွားတောင်မှာအလွန်ခက်ခဲရင်ကျိုးပါအထုတ်လို့ရှိရင်ရောက်သွားတာပဲငါလဲကျိုးပါအထုတ်မရရအောင်တရားတို့တရားမြတ်အောင်ကျိုးပါအထုတ်မယ်နော်အဲ့ဒါကိုကြည့်ပြီးတော့သူဟာတရားဓမ္မကိုကျင့်ကြံကြိုးကိုအထုတ်တာဇွဲကောင်းကောင်းနဲ့မရမနေ နွားလိုပဲပန်းဖြေလိုက်ပြန်လှုပ်လိုက်အဲ့ဒီလိုအားထုတ်လိုက်တဲ့အခါမှာသူလည်းမကြခင်ယဟန္တာဖြစ်သွားတယ်။သူ့တို့ကျင်တဲ့အဆင့်ကိုရောက်တာ။ရောက်သွားတဲ့အခါမှာသူ့ကိုယ်ကသူပြောပြတယ်။သူရောက်တဲ့အဆင့်ကိုသူပြောလိုက်တယ်။အဲ့ဒါသူ့ရဲ့အမတ်တရားစကားအနေနဲ့မှတ်သားသူပြောတော့ဆိုယထာပိဘဒ္ဓောအာစိညောအမတမချောမောလှပပြီး
အင်းရမှာနွားကြီးတွေပါတယ်ကသူကဘူကြီးတွေလည်းကြီးတယ်နွားလာဥဒ္ဓပါဆိုတာနော်မြို့ကောင်းမြို့ကောင်းနဲ့နွားကြီးတွေအာဇာနီးရတယ်အသေးခံပြီးတော့ကွန်ပစီတွေကိုယုံနေပါတယ်အဲ့ဒီနန္ဒီဝိဒါလာဆိုတဲ့နွားကြီးဆိုလို့ရှိရင်လေဘောငါရကိုယုံနိုင်တယ်သူသူအစွမ်းထုတ်ပြီးတော့ယုံတာ အဲ့လိုရှင်ခဲ့တာရှိတယ်အခုလည်းပဲရှွညွန်နေရနေပြီးတော့လဲကြီးကိုကွန်ပစ္စည်းတွေနဲ့ရှွညွန်ဘွက်ကလော့အောင်သူယုံတာလုံယုံတော့အောင်မြင်သွားတာအဲ့ဒါလိုပဲတဲ့ယထာပိဘတ်တော်အာစဉ်ညောမြို့ယုံကောင်းပြီးတော့အာဇာနီနွားလာဥဒ္ဓပါကြီးဟာခလိတ်တော်ဝပฏิတိဋ္ဌတိချော်လဲကြပြီးတော့ပြန်ပြီးတော့မတ်နိုင်တယ် သူလည်းယုံရင်ကနေပြီးတော့လဲကြပါရှင်ဘွယ်ကထူလွန်အောင်ကြည့်တော့သူလဲကြသွားခလိတ်တော်ကပฏิတိဋ္ဌတိလဲကြပြီးတော့ပြန်ထားတယ်ဘေယောလတ္ထနာတံဝေကံအတ္တိနောဝဟတိထုရအဲ့ဒီနွားကြီးကလဲကြပြီးတော့ပြန်ယုံနေပြန်ထနိုင်တယ်လို့ပဲတဲ့ဘေယောလတ္ထနာတံဝေကံသူကလေ တံဝေကတရားတွေကိုများများရပြီငါလည်းပဲထူးခြားတဲ့တရားဓမ္မကိုမရမချင်းချင့်ချံကြိုးကိုအထုတ်မယ်ဆိုပြီးတော့စိတ်ကိုတင်းပြီးတော့ကြိုးစားအထုတ်တာအဒီနောဝဟတိထူရာချင့်ချံကြိုးကိုအထုတ်ရမယ်လမ်းကြောင်းတိုင်းသူဟာကမ္မထံဘာဝနာကိုနောက်မတွန့်မဲနဲ့ကြိုးစားအထုတ်လိုက်ပါတယ်တဲ့သူ့ကိုယ်ကိုပြန်ပြောပြတာနော်အာဇာနီနွားကြီးဟာ ဒီကိုမေစီကိုယုံပြီးတော့ချော်လဲသွားတဲ့အခါမှာပြန်ပြီးတော့ထူနိုင်တယ်လို့သူလည်းပဲတံဝေကတွေဖြစ်ပြီးတော့နောက်မတွန့်မဲနဲ့တရားဓမ္မကိုကြိုးစားအထုတ်ပါတယ်အေဝံဒသနာတမ္ပန္နံတမ္မတံဗုဒ္ဓတာဝကသာသနာမြတ်စွာဘုရားရဲ့သာသနာတော်မှာတဲ့မှန်ကန်တဲ့အမြင်နဲ့ပြည့်စုံတဲ့တပည့်တော်ဟာ အာဇာနိယမန္တရိထပုဒ္ဒံဗုဒ္ဓတာဩဒတ။မြတ်စွာဘုရားရဲ့ရှင်မဖြစ်တဲ့သားအစ်ဖြစ်ပြီးတော့သူဟာတကယ်အာဇာနိပုဂ္ဂိုလ်ဖြစ်သွားပါပြီဆိုတာကိုမှတ်ယူပါလို့သူ့ကိုပြောတယ်စကားနော်။မြတ်စွာဘုရားရဲ့ရှင်မဖြစ်တဲ့သားဆိုတာမြတ်စွာဘုရားရဲ့နှလုံးသားကထွက်ပေါ်လာတဲ့တရားဓမ္မကိုနာယူပြီးတော့တရားဥရတာ ဒါကြောင့်မို့လို့ရှင်မဖြစ်တော့သားလို့တိတိဆိုလိုတာပေါ့နော်သူ့ကိုသူ့ကိုကိုပြောပြတာသူဟာကြိုးစားအထုတ်လိုက်တယ်တဲ့မြတ်စွာဘုရားရဲ့အဆုံးအမတိုင်းအမှန်ကန်သိမြင်ပြီးတော့ကြိုးစားအထုတ်လိုက်တဲ့အခါမှာသူဟာထူးခြားတဲ့တရားတွေကိုရရှိလို့မြတ်စွာဘုရားရဲ့ရင်သွေးတော်အစ်အာဇာတိသားကောင်းရတနာဖြစ်သွားပြီဆိုတာကိုမှတ်ယူပါလို့ သူ့ကိုယ်သူ့ရဲ့အရင်ယန္တာဖြစ်တယ်အဲ့တော့သူ့ကိုယ်ကဝန်တာတယ်သူ့ကိုယ်ရှိမှသူယန္တာဖြစ်ပြီဆိုတာကိုဒီစကားနဲ့ပြောဆိုလိုက်တဲ့အခါမှာတရား58ပါးမြောက်ဗရဒ္ဒဆိုတာသူ့ကိုပဲအဲ့တော့တရား58ပါးမြောက်ဗရဒ္ဒကသူ့ရဲ့အမတ်တရားစကားမှာဒီနှစ်ခုကဆက်လိုက်ကြတာပေါ့ဘာပြောတော့ဆိုတော့ဒုညီကိုနှစ်ယောက်စလုံး တရားဓုတရားမြတ်ရသွားကြပြီအဲ့ဒါကိုတို့ရဲ့ဂျေဆုရှင်ဖြစ်တဲ့မြတ်စွာဘုရားစီကိုသွားပြီးတော့ရှောက်ကြမယ်တို့တရားဓုရပြီဆိုရင်ဝန္တာအာရဖွင့်ပြောကြမယ်ရှင်တို့ကယဟန်နေဟာဒီလိုပဲမြတ်စွာဘုရားစီတရားဓုတင်ဒီကမ္မထံတောင်းတောင်းပြီးတရားထုတ်ကြတယ်တရားထုတ်လို့တရားဓုတရားမြတ်ရလာပြီဆိုရင်တချို့ပုဂ္ဂိုလ်ကဒီတွယ်ဝိုက်ပြီးတော့မြတ်စွာဘုရားရှေ့မှာပြောကြ တချို့ပုဂ္ဂိုလ်ကတော့ထဲတဝုပဲပြောကြတယ်။သူဟာတရားလို့ရပြီဆိုတော့ဖះကိုသိအောင်ပြောလိရှောက်ထားလိရှိကြတယ်ပေါ့။အဲ့တော့ဗရဒ္ဓမထေရကလည်းပဲသူညီနန္ဒကယန္တာဖြစ်သွားပြီဆိုတော့အလွန်အားရပြီးတော့သူကသူကဘာပြောတော့ဆိုတော့အေဟိနန္ဒကခေသမငါညီနန္ဒကလာသွားကြစို့တဲ့။ဥပိ္ပစာယတတန်တိကံတို့အပေါ်မှာအမြဲတမ်းကြည့်ရှုဆောင်မတဲ့
ยัสสะพะยาโลทีนี้มาชื่อโซเลยัสสะพะยาสิโกโตตั้วจาโซติหะนะระระไตตมะพุทธะติฏฐะตันติกิยัสสะพะยาเยชิมอมมาโตหะเยวนเนี่ยสกาโหตั้วหยอดไปแล้วเลี่ยวท้าจาโซตรุยานะผิดไปโซราโหตั้วไปชอกจามะเนาะยัสสะพะยาชอกท่าโตยิเวเจ็ดสิเลยัสสะพะยาฮอเรเตยามันไล่ท่า အခုဒီဘက်ကိုယ်တိုင်သိပြီလို့ဆိုလိုတယ်ပေါ့အတိပဲเนาะအမှန်မဟုတ်ဘူးဆိုလို့ရှိရင်လှုပ်ဆောင်လို့မှမရတာမြတ်စွာဘုရားတရားတော်ကနေယနိကလို့ခေါ်တယ်လှုပ်ရင်လှုပ်တဲ့တိုင်ဖြစ်တာအဲ့ဒါနေယနိကဒီပြောတော့ပြောတယ်လှုပ်ကြည့်မရဘူးဆိုတာ၄ရှိသေးတယ်လေလောကမှာလမ်းစဉ်တွေတချို့လမ်းစဉ်ကကောင်းတော့ကောင်းတယ်နားထောင်လို့ကောင်းတယ်တကယ်လှုပ်တော့လှုပ်မဖြစ်ပြန်အဲ့ဒါမျိုးမဟုတ်
အလုပ်ဖြစ်တယ်လို့ဆိုလိုတယ်အဲ့ဒါမြတ်စွာဘုရားကိုတွားပြီးတော့ရှောက်ကြမယ်ဖះရှိမှာတို့ဟာရေဝန်တဲ့စကားကိုပြောကြမယ်တွားချဆိုးဆိုပြီးတော့သူညီကိုခေါ်ပြီးရာရာတော့အနုကံပါရအမေပပစေယီမုနီမြတ်စွာဘုရားဟာအကျဉ်းတရားကြီးမားစွာနဲ့သူညီကိုနှစ်ယောက်ကိုရဟန်းခံပေးထားတယ်အဲ့ဒီရဟန်းခံပေးတဲ့အခါမှာသူ့မှာရည်ရွယ်ချက်ရှိတယ် အကျဉ်းတရားနဲ့ရဟန်းခံပေးတာအဲ့ဒီရဟန်းခံပေးထားတာဘာအတွက်လဲလို့ဆိုလို့ရှိရင်တန်ရုပ်ရှင်ဒီအလုံးကုံဆုံးမှုပဲဖြစ်တယ်ပေါ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်ဟာတန်ရုပ်ရှင်ဂျိုးတွေပြတ်ဖို့ပဲဖြစ်တယ်လူတွေကတန်ရုပ်ရှင်ရှိမှကောင်းတဲ့ထင်တယ်တန်ရုပ်ရှင်ပြတ်မှတောင်ကြောက်နေကြအချို့ကနော်တန်ရုပ်ရှင်ကိုပြတ်မှကြောက်နေတန်ရုပ်ရှင် ပြရင်တူတူမနေရတော့ဘူးလို့အောင်းမိတာမဟုတ်ဘူးเนาะတန်ရုပ်ရှင်ဆိုတာစက်ကူချက်ကလေးနှစ်ခုချာမှာဂလူးလို့ခေါ်တဲ့ကော်လေးထည့်လိုက်လို့ရှိရင်ဒီစက်ကူနှစ်ခုကခွဲလို့မရတော့เนาะအဲ့ဒီကော်မပါဘူးဆိုရင်စက်ကူနှစ်ချာကထိနေသွင်းလည်းပဲတစ်ခုနဲ့တစ်ခုတွဲပြီးတော့မသွားဘူးတစ်ခုဆုံးတစ်ခုမှလည်းလို့ညောက်တစ်ခုကဆုတ်မသွားဘူး တန်ရုပ်ရှင်ရဲ့သဘောတရားဟာဆုတ်သွားမယ်စက်ကုနှစ်ခွေချားမှာကော်ထည့်လိုက်လို့ရှိရင်စက်ကုနှစ်ရွက်ခွဲဖို့ကြိုးစားရင်ဆုတ်တယ်ဒါကြောင့်မို့လို့လဲတန်ရုပ်ရှင်ရှိတဲ့လူတွေဆုတ်ပြတ်ကုန်ကြတာပေါ့နောက်ပိုင်းကြတာနော်ခွဲဖို့ကြိုးစားရင်ဆုတ်တယ်မခွဲဘဲနဲ့နေရင်တော့ကောင်းတယ်ခွဲဖို့ကြိုးစားတာနဲ့ဆုတ်ကုန်တာဆုတ်တယ်ဆိုတာဘာတော့အမွေတွေခွဲဟွာတွေခွဲဓာတ်တွေခွဲ
ဖြူစင်ပြီးတော့နေတယ်တူတူနေတယ်မေတ္တာနဲ့နေတယ်အဲ့ဒါကြတော့ဖြူစင်ပြီးတော့မခွဲနိုင်မခွာနိုင်မဟုတ်ဘူးသူကအတူတူတူကူညီပြီးတော့အေးချမ်းစွာစိတ်နှလုံးအေးချမ်းစွာသူ့ဘောသူအကျဉ်းတရားတွေနဲ့နေကြတယ်ဆိုလို့ရှိရင်ဒါတန်ရောစင်နဲ့နေတာမဟုတ်ဘူးမေတ္တာနဲ့နေတယ်တန်ရောစင်နဲ့နေရင်တော့စုတ်တယ်စကူမှာအလဲကောင်းမှာကောပါလို့ခွဲရင်စုတ်မှာပဲနော် အဲ့တော့မြတ်စွာဘုရားရဲ့တရားတော်ဟာဘာလဲလို့ဆိုရင်ဘဝနဲ့အာယုန်နဲ့စိတ်ချမ်းမှာကောစည်းကိုဖယ်ရှားဖို့တန်ရောစင်ဖြတ်တယ်ဆိုတာကောစည်းကိုဖြတ်တယ်နော်အာယုန်ကိုလည်းမဖြတ်စည်းဘူးစိတ်ကိုလည်းမဖြတ်စည်းဘူးစိတ်ကလည်းဒီတိုင်းပဲရှိတယ်အာယုန်ကလည်းပဲဒီတိုင်းပဲရှိမယ်သို့တော့အာယုန်နဲ့စိတ်ချမ်းမှာပုက္ကတ်စေတဲ့တန်ရောစင်ဆိုတာကိုဖယ်လိုက်တယ် ကျမ်းပေါ်တရားကျင့်ရတယ်ဆိုတာအဲ့ဒီတန်ရောစင်ကိုဖယ်တာပဲနော်လူတွေကပြောကြတယ်သာတန်ရောစင်သမိတန်ရောစင်တကယ်ကသားနဲ့တန်ရောစင်မဟုတ်ဘူးသမိကလည်းတန်ရောစင်မဟုတ်ဘူးသားသမိပေါ်မှာမခွဲနိုင်မခွာရဲဖြစ်နေတာကတန်ရောစင်အဲ့မခွဲနိုင်မခွာရဲဖြစ်နေတာကိုတဏှာလို့လောဘလို့ရာခလို့ခေါ်တယ်အဲ့ဒီနေရာမှာမေတ္တာနဲ့အစားထိုးလိုက်လို့ရှင်အဲ့လိုဖြစ်တော့ တော်တန်ရောစင်ကအဲ့ဒါအဲ့ဒါလို့ဒုညီကိုနှစ်ယောက်ကိုမြတ်စွာဘုရားကရဟန်းခံပေးလိုက်တာဟာတဲ့အတ္တတရားနဲ့ရဟန်းခံပေးလိုက်တာဒုညီကိုနှစ်ယောက်ချားမှာတုံးနဲ့တူတွေ့ရှက်နေတဲ့တန်ရောစင်ကိုမှုတာဖြစ်တယ်စိတ်ထဲမှာရှိနေတဲ့တန်ရောစင်ကိုကုံသောအောင်လုပ်ပေးတာဖြစ်တယ်သောနောအထောအနုပတောတဝတန်ရောစနခေယော
ရှိသမျှတန်ရောစဉ်ဒီအကုန်လုံးကုန်တဲ့အဆင့်ကိုထိုးတယ်ရှောင်းသွားပြီတာကြောင့်မို့တပည့်တော်တို့ညီကိုနှစ်ယောက်ကိုမြတ်စွာဘုရားကရဟန်းခံပေးတာဟာဒီဥဒိကျင်းတဲ့ရဟန်းခံပေးတဲ့အဲ့ဒီမြတ်စွာဘုရားရည်ွယ်တဲ့အတိုင်းပဲတပည့်တော်တို့အောင်မြင်ရောက်ရှိပါပြီလို့ဘုရားကိုရှောက်ကြတာဖြစ်တယ်ပေါ့နော်အဲဒါကြောင့်ကုန်သွားတဲ့အဆင့်ကိုသူတို့ရောက်ပါပြီလို့ဒါက148ပါးမြောက်နန္ဒကမထေရနဲ့149ပါးမြောက်ဖရဒမထေရရဲ့အမတ်တရားစကားလို့တို့မှတ်သားပဲเนาะသူတို့ရဲ့အမတ်တရားစကားတွေအဲ့ဒါမှတ်သားဘူးနောက်တစ်ခုကတော့149ပါးမြောက်ဗာရဒ္ဝါစာဆိုမထေသူ့ရဲ့အမတ်တရားစကားကိုပြော အဲ့တော့သူရဲ့အမတ်တရားစကားကိုပြောမယ်ဆိုလို့ရှင်သူတို့ရဲ့ဘဝစကြောင်းလေးကနေစချင်တယ်တရား၄၉ပါးမြောက်ဗာရဒ္ဝါစမထေဆိုတာသူလည်းပဲမြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာရာဇဂျိုမြို့မှာဗြဟ္မဏမြို့မှာလာဖြစ်တယ်အနွယ်ကဗာရဒ္ဝါစဖြစ်လို့သူ့ကိုဗာရဒ္ဝါစလို့ပဲခေါ်တယ်နော်ဗာရဒ္ဝါစလို့ခေါ်တယ် သူ့မှာသားလေးတယောက်မွေးဖွားတယ်အဲ့တော့ယသကြတဲ့အခါသားတယောက်မွေးဖွားတယ်အဲ့ဒီသားလေးကိုတော့ကန္နဒိဏလို့ခေါ်တယ်နော်သားဖနဲ့ရောက်ဖြစ်သားဗာရဒ္ဝါစကအဖေကန္နဒိဏကသားအဲ့တော့သားဖနဲ့ရောက်ဆိုသားဖရဲ့တန်ဆန်ရှိတာဘောတူပွားရှိတော့သားလေးအရွယ်ရောက်လာတဲ့အခါမှာ အဖေလုတ်တဲ့ပုဂ္ဂိုလ်ဆိုတာကုသသမီးကိုပညာတတ်စေခြင်းပညာတတ်စေခြင်းတော့ကန္နဒိဏဆိုတဲ့သူ့သားလေးကိုတက္ကသိုလ်ဆေလွတ်လိုက်တာရှင်းတော့ကတက္ကသိုလ်ဆိုတာအခုခေတ်မြေပုံနဲ့ကြည့်မယ်ဆိုရင်တော့ပါကစ္စတန်နိုင်ငံမှာရှိတယ်လို့ဆိုတယ်အိန္ဒိယနိုင်ငံကနေပြီးတော့သူကခုနကရာဇဂျိုကနေပြီးတော့တက္ကသိုလ်လွတ်တယ်ဆိုတာအဲ့ဒါလို့နော် အဲ့ဒီကနာမည်တွေကိုယူပြီးတော့ခုပါတက်ကတူညာတက်ကတူနဲ့ခေါ်နေပါဠိကတက်ကတိလာအဲ့ဒီအသုံးကိုသုံးတာဒိသပမောခဆရာကြီးရှိတဲ့ပညာမျိုးစုံသင်ပေးတဲ့တက်ကတူဆိုတာအဲ့ဒီကနေ့ခေတ်မှာတော့ပါကစ္စတန်နိုင်ငံထဲမှာအဲ့လိုပြောတယ်အဲ့ဒီခေတ်ကရှင်းတော့ပါကစ္စတန်ရဲ့ဘာရဲ့မရှိဘူးပေါ့နော် ကန္နရာတိုင်းတက္ကသီလမြို့သွားပြီးတော့ဒိသပမောဂဆရာစီပညာသင်ဖို့လွှတ်လိုက်တာသူသားပညာတော်သင်လွှတ်လိုက်တာရှေးကပညာတော်သင်သွားတဲ့အခါမှာနှစ်မျိုးရှိတယ်တမျိုးကပိုက်ဆံပေးပြီးတော့သင်တာဒါတစ်ခုတဦးကတော့တစ်ခုကတော့တပည့်ခံပြီးတော့သင်တာအောင်မြင်ပြီးဆိုတော့မှဆရာကိုကြောကြတာတပည့်ခံပြီးတော့သင်တာ အဲ့တော့တပည့်ခံပြီးတော့သင်တဲ့ပုဂ္ဂိုလ်ကျတော့အိမ်ဆရာရဲ့ဝေယဝိဇ္ဇာတွေပါလေလုတ်ပေးရတယ်ဆရာကိုငွေကြေးတနာပေးပြီးပညာသင်တဲ့ပုဂ္ဂိုလ်ကတော့လုတ်ပေးစရာမလိုဘူးသူကငွေကြေးနဲ့သွားတာနော်နှစ်မျိုးရှိတယ်ပေါ့များသောအားဖြင့်မင်းကြီးမင်းသားတွေကတော့ငွေကြေးနဲ့သွားကြတာဆရာကြီးကိုလုတ်ပေးစရာမလိုဘူးအချိန်မီးသေးသူကပညာသင်ပညာပဲသင်တယ်အဲ့ဒါလို့ဒီ ကန္နဒိဏဆိုတဲ့သူ့သားလေးကိုဗာရဒ္ဝါစဆိုတဲ့ဖခင်လုတ်တဲ့ပုဂ္ဂိုလ်ကငါသားပညာမတတ်ရင်မဖြစ်ဘူးလူလောကဆိုတာပညာတတ်မှဖြစ်တယ်မင်းတက္ကသိုလ်သွားပြီးတော့ပညာသင်ဆိုပြီးတော့လွှတ်တယ်တက္ကသိုလ်သွားရင်ကနေပြီးတော့လမ်းမှာဘုန်းကြီးတော်နဲ့တွေ့တယ်အဲ့ဒီဘုန်းကြီးနဲ့တွေ့တော့အဖော်ပြုတ်ပြီးသွားတော့ဘုန်းကြီးကတရားတွေပါလေခေါ်တရားစကားတွေပြောတဲ့အခါကျတော့ တက္ကသိုလ်ပညာမသင်တော့ဘဲနဲ့ဘုန်းကြီးထံသင်္ကန်းဝတ်လိုက်တာတက္ကသိုလ်ပညာသင်သွားရင်ကနေပြီးလမ်းမှာပဲဘုန်းကြီးနဲ့တွေ့ပြီးသင်္ကန်းဝတ်တာသင်္ကန်းဝတ်လိုက်တဲ့အခါမှာတရားဓမ္မကြိုးစားအားထုတ်အားထုတ်တော့သူကယ ahanan ဖြစ်သွားเนาะယ ahanan ဖြစ်သွားတော့သွားတာကတခြားစသင်မှုသွားတာလမ်းမှာယ ahanan ဘာနဲ့တွေ့ပြီးတော့အဲ့ဒီမထေမြတ်ရဲ့အဆုံးအမစကားနားထောင်ပြီးတော့သူက ဖြစ်သွားဖြစ်ရုံနဲ့မကဘူးတရားကျင့်လိုက်တဲ့အခါကျတော့သူ ယ ahanan ဖြစ်သွား
ตาพาจินเนี่ยตะรินชื่อบ่มีอ่ะเมษวะพยาตะรินต้องเนี่ยสิกูพยาผู้มั้ยဆိုပြီးတော့သူဟာအဲ့ဒီမထေမြတ်เนี่ยตะรินต้องอย่างอันนี้เมษวะพยาสิกูลาတယ်ไอ้ลาได้အခါမှာသူ့ဖေကလည်းเมษวะพยาစီမှာတရားနာပြီးတော့ ตราดิยาฤทธิ์ဖြစ်ပြီသူ့ဘုရားလည်းဘုန်းကြီးဝတ်တယ်အဲ့ဒီမှာသူလာတဲ့အချိန်မှာသူ့ဖေကဖျားရှိမှာဘုန်းကြီးဝတ်ခြင်းနဲ့တွေ့တာဖာတယ်သူကလည်းသင်္ကန်းဝတ်လာနော်အဲ့လိုသားဖာနှစ်ယောက်စလုံးဟာအဲ့လိုဘုန်းကြီးဘုရားရောက်နေကြတယ်ကြည့်လိုက်တော့သူ့ဖေကလည်းယဟန္တာကြီးဖြစ်နေသူကလည်းယဟန္တာဖြစ် นออุไอ้หลุส่งได้คําตูก็ตู้ผีกูเปล่าๆอ่ะจ้ะตูเลยย้านน่ะဖြစ်ลาไปโหแล้วตาปัญญาเต็มหล่นได้จ้ะตะแกตูก็ปัญญาแล้วพ่อนี่บัวเนี่ยတွေ့ดีปัญญาหล่นแล้วตู้ผีอ่ะพ่อนี่ဖြစ်เนี่ยไอ้หลุตาพระเนี่ยหอกอ่ะพระยายเยชื่อมาส่งด้วยจ้ะได้คําตูรู้หาดี ญาติสวพยาโกอายะปายะตรุเตยารุยะปี้บีสรเอาชอกจ้าจินาเนี่ยตาพระเนี่ยก็ดีพระศีมาตรุเตยารุเตยะเนี่ยยาช้องโกเปล่าอมัตตยะสกาโลเปล่าท่านเนาะเออตรุชอกเตสกาบารู้สรนดันติเอวนตัปปัญญาตีหาวะกริกัปปริตองกองนี่ တော့တောင်ထူတတ်တဲ့တောင်ကောင်းနေကြတယ်မှာချင်းသေးကြီးတကောင်ဟာထွက်လာပြီးတော့ချင်းသေးတွေဟာထွက်လာပြီးတော့ဟိဟောက်တလို့ပဲတဲ့အတိပညာရှိတဲ့ပုဂ္ဂိုလ်တွေဟာသူတို့ပြောရမယ့်စကားကိုရဲရဲဝံပြောတာမန်တော့မကြောက်တဲ့သဘောကိုပြောတာသိချင်းသေးတဲ့ဥပမာပေးတာချင်းသေးကကြောက်တတ်တဲ့အကောင်မဟုတ်မကြောက်ဘူးသူကမကြောက်တဲ့သဘောကိုပြောတာနော်ဝီရာဝိစီတသင်္ကမ္မာ เยซวันตัตติရှိပြီးတော့กิริตาเนี่ยอนัยไตတဲ့စစ်ပွဲမှာအောင်ပွဲရတဲ့ဒုသာဖနှစ်ယောက်ဟာစစ်တော်မာရန်သဝဟနာစစ်တနင်းတကွာတော့กิริตาဆိုတဲ့မန်နေအဘိသင်္ခါရဆိုတဲ့ကန္တရားတွေกิริตาမန်အဘိသင်္ခါရမန်အဲ့ဒီ ခန္ဓာမှမစုမှန်ဆိုတဲ့ဒီမန်နေမာရတွေဘဝကိုပျက်စီးစေတတ်တဲ့ဒီမာရတွေကိုတို့တွေတွေဟာအနိုင်တိုက်လိုက်ရပြီအဲ့တော့စစ်ပွဲဆိုတာတဏှတ်နဲ့ရန်သူပြစ်မှစစ်ပွဲမဟုတ်ဘူးအခုကကိုယ့်ရင်နဲ့နှလုံးထဲမှာပဲလောဘနဲ့တိုက်ပွဲဝင်မယ်ဒေါသနဲ့တိုက်ပွဲဝင်မယ်မောဟနဲ့တိုက်ပွဲလောကလူတွေကတော့လောဘတွေ့ရင်လည်းပဲ တိုက်ပွဲဝင်ရမှမသိဘူးဒေါသတွေ့လဲတိုက်ပွဲဝင်ရမှမသိတော့သူ့ကိုပဲဖိတ်ခေါ်ပြီးတော့လက်ခံထားလိုက်ကြတယ်လောဘနဲ့လည်းအတူနေလိုက်တယ်ဒေါသနဲ့လည်းအတူနေလိုက်တယ်ပောက်ကွဲလိုက်တယ်နော်မောဟနဲ့လည်းအတူနေတယ်ရန်သူလို့မသိဘူးသူတော်ကောင်းနေကြတော့လောဘကလည်းရန်သူဒေါသကလည်းရန်သူဘာကြောင့်ရန်သူလို့ပြောရတော့ဆိုရင်လောဘကဆိုးကျိုးဖြစ်စေတယ်ဒေါသကလည်းဆိုးကျိုးဖြစ်နေတယ်မောဟကလည်းဆိုး
soju kaya lo terusu debo. Dajau gugu makanju pita de kilita sura loba doda moha sura digo. Siandu lo doa tabi lo simpita duro gongye lo pepsi debo. Siandu mami di bene lekam biro nira luaro eraro. No. Loba go lekam talo loba ga doka biri. Doda ulekantalu doga doka bira kan. Eri poguri yaro. Siandu ne abahontin lo biro. Tani yare ma doka biosu yau ni de putu sen ni do tiro pe pio ama. No? Atwin yang lo kore loba doda mohari. Dai bue wen biro. Turu ta pa ne yau ha. Ne yau salo. Na u salo ha. Anai dai lai nai ne bo. Omwe ya tu ye gong ni pshin ni de bo. Loga luri gado di
တဖက်သားကိုအောင်းနိုင်မအောင်းမွေးရပုဂ္ဂိုလ်လို့ထင်ကြတယ်ပေါ့။ရှင်သူဆိုတာလေပြင်မကိုအပြင်လူတယောက်ကိုသတ်မှတ်တယ်။ဘာလဲတော့ဆိုဂင်္ဂဇာအနာနဲ့တူတူပါပဲသူထင်တာနော်။ရှင်သူကကိုယ်ထဲမှာရှိမိတဲ့အတိုင်းပဲဂင်္ဂဇာတဲ့အခါမှာကိုကရန်သူလည်းမဟုတ်ပဲနဲ့ရန်သူလုတ်ပြီးတော့ကစားနေကြတယ်ပုံစံမျိုးဖြစ်တယ်။အဲ့တော့ဥတီချက်ချင်းအလွန်ကွဲသွားပြီ။လွန်ကွဲသွားပြီ။ ยศพญาเนี่ยฮอดะฌานตุโซสระกิริตาฌานตุไอ้กิริตาฌานตุกูอนัยไตตะนิสนิปอะไรโหตัดละไปสระคามาโลภะโหละหน่ายไล่เดโทสะโหละหน่ายไล่เดโมหะโหละหน่ายไล่หน่ายไล่ติด้วยจองโลภะโทสะโมหะจองผิดอ่ะเมตัมเมยโหเสียเรียมาผิดตอกูเตะถ้าจะโหตัวอ่อมมวยอ่ะตุยเยกองผิดนี่บิโซบิพะยาโหชอกจะเดตรุตาพะเนี่ย တထာစပရိစိတ်နောမိတာဘာနေအောင်စလုံးဟာမြတ်စွာဘုရားဘုံမှာတာဝန်ကျေသွားကြပြီတဲ့မြတ်စွာဘုရားဘုံမှာဒီမြတ်စွာဘုရားလည်းသူတို့ဘုံမှာတာဝန်ကျေတယ်သူတို့ကလည်းမြတ်စွာဘုရားဘုံမှာတာဝန်ကျေတယ်ဘာကြောင့်လို့ဆိုရင်ဘုရားကသူတို့ကိုတာဝန်ပေးလိုက်တာတရားဓမ္မကျင့်ကြံချက်ကိုအထောက်ပို့တာဝန်ပေးတာ သူတို့ကအဲ့ဒီတာဝန်တရားကိုခြေပြွန်စွာထမ်းဆောင်လိုက်ကြတော့မြတ်စွာဘုရားကိုသူတို့ဟာဖျားအဆုံးမအတိုင်းပြည့်ပြည့်ဝဝလုတ်ပြီးတာဖြစ်တော့ကြောင့်တာဝန်ကျေသွားပြီလို့သူပြောတာဓမ္မောတန်ဃောစပုစိတော်တဲ့မြတ်စွာဘုရားဟောတဲ့ဓမ္မမြတ်စွာဘုရားရဲ့တပည့်တာဝကတွေဆိုတဲ့တန်ဃာတွေကိုလည်းပဲအလေးပြုပူဇော်ရာရောက်တယ်တဲ့ အဟိသဝိတ္တသူမနောပုတ္တံဒိဋ္ဌဝါအနာတဝံသူဟာတဲ့ကိရိတာစစ်ပွဲကိုအနိုင်ရလိုက်လို့ဝါမျက်ဝန်းတာဖြစ်ရတယ်ပြီးတော့လဲအတဝါကိနဲ့ယဟန္တာဖြစ်တဲ့သားကိုတွေ့ရလို့လည်းပဲအလုံးဝါမျက်ဝန်းတာဖြစ်ပါတယ်ဝန်းတော့ဝန်းတာဘုံကြီးနဲ့တူပါမဟုတ်ဘူးပုရုဇေမောဟနဲ့သားကိုတွေ့ရင်တမျိုးထင်နေပြန်နော်။ ဝန္တာရင်နဲ့သားပဲမင်းငါပညာသင်လွှတ်လိုက်တာပဲရောက်ကုန်တာတော့ဘာကြောင့်ဘုံကြီးဝတ်လာတယ်လဲလဲအပြစ်တင်ကြည့်တယ်နော်အဲ့ဒါလိုမဟုတ်တော့ဘူးသိကျင်တ်သွားတယ်နှုတ်နှဝလုံးဟာကျင်တ်သွားတယ်သူတို့အဖြစ်ကလည်းထူးဆန်းပါရဲ့တထာစပရိစိတ်နောမိတို့ရေဟာမြတ်စွာဘုရားပေါ်မှာလဲတောင်းဝတရားခြေသွားကြပြီဓမ္မောစဓမ္မောတန်ဃောစပုစီတော် ဓမ္မနဲ့တန်ခါကိုလည်းပဲပူဇော်ပြီးသားဖြစ်သွားသည်အဟိသဝိတ္တသူမနောငါလည်းပိတိတွေဖြစ်ပြီးဝန္တာအာရဖြစ်တဲ့ပုတ္တံဒိဋ္ဌဝါအနာတောအာသောကိနဲ့တားကိုကြည့်ပြီးတော့အကျဉ်းနှကြီးကျဉ်းနှက်ရပါတယ်လို့မြတ်စွာဘုရားရှိမှာသာဖာမြောက်ကအဲ့ဒါလို့လျှောက်ထားကြတာဖြစ်တယ်တဲ့။နော်ဒါတရား၄၀ကိုပါမြောက်ဗရထွာစာမထေရဲ့အမတ္တရာစကားကိုပြော နောက်တရား90မြောက်မတ္တရာစကားပြောတာကန္နဒိဏလို့ဒါခုနကကန္နဒိဏမဟုတ်ဘူးဒါနောက်တူနောက်တစ်ပါးအဲ့ဒီမထေမြတ်ကလည်းရာဇဂျုပြေးမှာပဲပြမနာပုံနာတူရဲ့သားဖြစ်တယ်သူဟာရှင်သာရိပုတ္တရာစီတရားဓမ္မနာရပြီးတော့ရှင်သာရိပုတ္တရာထံနိခံပြီးတော့တရားဓမ္မကျင့်တဲ့အခါမှာ သူဟာတရားဓမ္မရရသွားတယ်အဲ့ဒါလို့ရသွားလို့သူဟာသူ့ဘဝမှာထူးခြားတဲ့အရေးချင်းနေကြောင်းမို့လို့ထူးထူးခြားခြားကိလေသာအသွားတွေကလွတ်ခဲ့ရတယ်ဆိုတာကိုရှောက်ကြားတဲ့စကားသာဖြစ်တယ်ပေါ့သူပြောပုံကသူပတိတာတပ္ပုရိတာသူတော်ကောင်းတွေကိုစိတ်ကပ်ရတယ်တဲ့သူတော်ကောင်းတွေကိုစိတ်ကပ်ရတာ သူတာဓမ္မအပိဏ္ဏတော်သူတော်ကောင်းတွေကိုစိတ်ကပ်လို့ရှိရင်စင်စမပြသူတော်ကောင်းတရားကိုကြားနာခွင့်ရတယ်ဒါမှန်တယ်ပေါ့နော်သူ့ဘဝဟာတိုးတက်ကြီးပွားလာတာတခြားကြောင့်မဟုတ်ဘူးတဲ့သူတော်ကောင်းတွေကိုစိတ်ကပ်ပြီးသူတော်ကောင်းတရားကြားနာရလို့သာဖြစ်တယ်လောကမှာဒီ14ပါးတမ္ပတိ14ပါးဆိုတာရှိတယ်တမ္ပတိ14ပါးဆိုတာ တင်တင်လျောက်ပတ်တဲ့ပတိရူပအယမနေထိုင်ခြင်းတော့ပတိရူပယဆိုတာတော့အမျိုးစုံပြောရမှာဖြစ်တော့လဲပဲ
ကိုလိုချင်တာတရားဥတရားများဆိုလို့ရှိရင်တော့သူတို့ကောင်းနေရှိတဲ့အရာဟာပတိရူပါလို့ဆိုရမှာအဲ့တော့သူ့အနေနဲ့ပြောမှာဆိုတင်းတင်းတရားပါကောင်းမြတ်တဲ့အရာဆိုရင်ဥပမာမေးဈာမယေအတွက်တင်းတင်းတရားပါကောင်းမြတ်တဲ့အရာလားပညာယေအတွက်တင်းတင်းတရားပါကောင်းမြတ်တဲ့အရာလားစီးပွားယေအတွက်တင်းတင်းတရားပါကောင်းမြတ်တဲ့အရာလားမျိုးစုံခွဲလို့ရပေါ့နော်အော် ကျမကြီးအတွက်ဆိုလို့ရှိရင်တော့အောက်ရက်တွေမှာတအားပူပြီးတော့လက်ဆက်တဲ့လေးလေးကိုရှူလို့ရတဲ့ပြင်ဥယျာဉ်အကောင်းဆုံးအရာလို့ပြောမှာဖြစ်တယ်ပေါ့နော်အမှန်လေးကတက်လာတဲ့လူတွေမေးကြည့်ပေါ့ပူလိုက်လောင်းလိုက်ရက်တစ်ဖြတ်ဖြတ်နဲ့နေရပြင်ဥတွေကြတာအဲ့လိုဖြစ်တော်ဘူးနော်အဲ့ဒါမျိုးပြောတာပတိရူပါစာကိုနဲ့ဆင်သင့်နဲ့ဆင်ပြေတဲ့အရာကိုသူတို့ဆိုလို့ပေါ့ ကျမကြီးအတွက်စီးပွားရေးအတွက်ဆိုစီးပွားကောင်းတဲ့နေရာ။နော်။ပညာရေးဆိုရင်ပညာရေးကောင်းတဲ့နေရာပတိရူပ။အဲ့ဒါလို့ခွဲခြားပြီးတော့နိဗ္ဗာန်ရောက်ကြောင်းတရားကိုအားထုတ်ဖို့ကောင်းတဲ့နေရာဆိုလို့ရှင်တယ်။တရားဓမ္မအားထုတ်လို့ရတဲ့နေရာမျိုးဆရာသမားရှိတဲ့နေရာမျိုးအဲ့လိုနေရာမျိုးတရားနာခွင့်ရတဲ့နေရာမျိုးပတိရူပတေသ။ ပတိရူပတေသအရက်ကိုနေရတဲ့အခါမှာတပ္ပုရိသဝတ္တယသူတော်ကောင်းကိုစိတ်ကရခြင်းတင်းတင်းနေရောက်ပါအရမနေရင်သူတော်ကောင်းကိုစိတ်ကရတယ်တရားဓမ္မနာယူရတယ်ဟောအဲ့ဒါကိုဒီဟာမြားစွာအကျိုးပြုတယ်လို့ဆိုလို့တယ်ဥပတိတာတပ္ပုရိသာသူတော်ကောင်းနေနဲ့ဆုံတိခွင့်ရတယ်ဘာကြောင့်ဆုံစည်းခွင့်ရတယ်လဲဆိုရင် တင့်တင့်လျောက်ပတ်တဲ့အရာမှသူနေရလို့သုတ္တဓမ္မအဘိနတောသူတော်ကောင်းတရားကိုလည်းကြားနာခွင့်ရတယ်ဟောသူ့မှာဒီလိုအရေးချင်းနေဖြစ်တယ်ကြားနာခွင့်ရတော့ဘာဖြစ်တော့သုတ္တဝါနာပฏิပစ္စိတံအင်းစတံအမတောကရံတရားဓမ္မကိုနာယူလို့အတိပညာတွေရလာတဲ့အခါမှာနိဗ္ဗာန်ဆိုင်တိမဲ့နိဗ္ဗာန်အထိပေါက်ရောက်တဲ့ လမ်းကြောင်းကိုမမိတ်မတုံဆွဲရှိရှိနဲ့သွားရောက်နိုင်ခြင်းပဲဖြစ်တယ်။လမ်းဆိုတာရှိတယ်လေ။ကိုယ်ကြီးမှန်းတဲ့ပန်းတိုင်ရောက်စေနိုင်တဲ့လမ်းပေါ်ကိုလမ်းလျှောက်မှသာလေပန်းတိုင်ကိုရောက်မှာဖြစ်တယ်။မလျှောက်ဖဲနေရင်တော့ရောက်မှာမဟုတ်ဘူး။ပြောင်းပြန်သွားရင်လည်းမရောက်ဘူး။အဲ့ဒီလမ်းကြောင်းတိုင်မလျှောက်ဘူးဆိုလည်းမရဘူး။ ဒါကြောင့်နိဗ္ဗာန်ကိုသွားခြင်းရှောက်လန်းနေရမယ်အဲ့ဒီအကျင့်တိုင်းကျင့်နေရမယ်လို့သူတို့ဆိုလို့တယ်ပေါ့ဘဝရာဂဟတ္တမေတ္တောဘဝရာဂောပုဏ္ဏမေနဝေစတိသူကဘဝကြီးပေါ်မှာတွေ့တာလို့အဲ့ဒီတွေ့တာမှုဆိုတဲ့လောဘရဲ့ဖြည့်ဆည်းခံရလို့ဒုက္ခတွေမျိုးစုံကြုံရတယ်အဲ့ဒီလိုအခြေအနေမှာဘဝရာဂောပုဏ္ဏမေနဝေစတိ ဘဝကိုတွေ့တာတဲ့တဏှာကိုသူဖယ်ရှင်းလိုက်နိုင်ပြီဒါကြောင့်မို့ဘဝရာဂကသူ့မှာမရှိတော့ဘူးတဲ့နာစာဟုနာစာမေဘွေးတတိဘဝရာဂမရှိတဲ့နောက်မှာဖြစ်မှာမဟုတ်တော့ဘူးဖြစ်လည်းမဖြစ်တော့ဘူးနာစာမေဧတရဟိဝေစတိဘဝကိုတွေ့တာတဲ့တဏှာဟာဒီတရားဥတ္တယမြတ်ရပ်ပြီးတဲ့နောက်မှာလဲဘယ်တော့မှဖြစ်မှာမဟုတ်ဘူးနောင်လည်းဖြစ်မှာမဟုတ်တော့ဘူး အခုလည်းပဲမရှိတော့ဘူးဘဝပေါ်မှာတွေ့တာတဲ့တဏှာကိုသူအပြတ်ရှင်းလိုက်နိုင်ပါပြီဆိုတာကိုမြတ်စွာဘုရားစီလျှောက်ထားတယ်တဲ့အဲ့ဒီလျှောက်ထားတာဒီဘယ်နဲ့သူရဲ့အမှတ်တရစကားပဲဖြစ်တယ်ပေါ့ဒါလောကလူတွေဟာနိဗ္ဗာန်ဆိုတာဆူတောင်းကြတယ်ဆိုတဲ့နေရာမှာနိဗ္ဗာန်လမ်းကြောင်းတိုင်းလျှောက်လန်းမှနိဗ္ဗာန်ဆိုတာရောက်မှာဖြစ်တယ် ဆူတောင်းอยู่เนี่ยတော့မရောက်ဘူးနိဗ္ဗာန်ကိုနိဗ္ဗာန်ရောက်အောင်လက်မှတ်ကနဲ့လမ်းကြောင်းကနေလျှောက်တမ်းပဲလျှောက်လန်းပြီးတော့ဘဝပေါ်မှာတွေ့တာတဲ့တဏှာကိုဖြတ်တောက်နိုင်ရမယ်အဲ့ဒီကျမှနိဗ္ဗာန်ချမ်းသာဆိုတာမျက်မှောက်ပြုနိုင်မှာဖြစ်တယ်လို့တရား 90 မြောက်ကနတိဏမထေရဆိုလိုရင်းပဲဖြစ်တယ်တရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါ့နော်မထေမြတ်တို့ရဲ့အမှတ်တရားစကားဟာသရုပ်ဘဝနဲ့ဆက်ဟပ်ပြီးတော့ ပြောကြမိန့်ကြားကြတာဖြစ်သည့်အတွက်ကြောင့်မိမိတို့ဘဝမှာလည်းပဲဘဝမှာမသားစရာတွေကတန်ဖိုးရှိတဲ့အရာတွေရရှိအောင်တို့တွေကြိုးစားအားထုတ်ရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားပြီးကြင့်ကြံပွားများကြိုးစားအားထုတ်နိုင်ကြပါစေကုန်တည်း